A lot of Taylor's songs are about breakups Yes. and relationships. Yes. And you seem, if you don't mind me saying so, you seem to have had more than your fair share of breakups. Yeah. There have been a few. Breakup is အသေးကွဲဆိုတာ one romantic relationship and အခြေတစ်ခုကဖြစ်စီသွားတဲ့အခါမှာ or ဒါမှမဟုတ် one two people start being a couple လူနှစ်ယောက်ကအတွဲဖြစ်ကနေဖြစ်စီသွားတဲ့အခါမျိုးကိုပြောတာဖြစ်တယ် When two people start being a couple ကလုံးလေးကိုသတိထားမိတာ being ကိုဘယ်လိုနေရာတွေမှာသုံးလဲဆိုရင် being ကိုဖြစ်တည်မှုကိုဖော်ပြဖို့အတွက်လည်းသုံးတယ်အကြောင်းပြချက်တွေပေးတဲ့အခါမှာလည်းသုံးတယ်ဥပမာအနေနဲ့ဆိုရင် being a teacher is rewarding ဆရာတယောက်ဖြစ်ရတာအကျိုးရှိတယ်ဒါကဖြစ်တည်မှုကိုဖော်ပြတာ being tired she went to bed early ပင်ပန်းတာကြောင့်သူမအိပ်ရာစောစောဝင်သွားတယ်ဒါကအကြောင်းပြချက်ကိုဖော်ပြတာဒါကြောင့်မို့ being ကိုမြန်မာလို့ဆိုရင်ဖြစ်နေတာကြောင့်ဆိုပြီးတော့အခြေအနေပေါ်မူတည်ပြီးတော့အသုံးပြုတယ်